เกวีเปียร์ดานิพญาชินีเนี่ยดาบอกว่าเนี่ยเปวยตะคูวะเนาะจะปริตัติเนี่ยนิพญาชินีอ้ายอยู่มีด้วยได้อ่าซ้อๆเลยๆนิพญาชินีซ้อๆเลยด้วยได้ภิกษุแฟชั่นบ้างส่งบ่เนาะမျိုးส่งมีได้ด้วยจ้ะปริตัติเนี่ยตบอจ่าได้ป่วยเลยบ่เนาะสรุปอ่ะถ้าอกูนิพญาชินีเตี่ยวนี่แหละอ่าทีละเมียวตักขึ้นอ่ะแล้ววันตาบาได้ภิกษุดาดีเนี่ยสรุปแล้วนี่สลันนี่แหละยกชิงกาอีกแล้วป่าได้บ่เนาะสรุปอ่ะโหบัวมานี่อ่าบลูเนี่ยก็ยกชิงกาป่าภิกษุตักขึ้นได้ปฐมาอุสุเกวีเปวยก็บอกว่าบ่เนาะเกมแฟชั่นอ่ะเราคุณเอาไปอ่ะเราမျိုးส่งบ่เนาะยูยูลี่แล้วเวจ่าเลยสอนอกไปเราชูยูลี่เวจ่าเลยတွေ့ได้ม้ายเลยโหลเทมาร์สอนี่โกไนก็เราเนี่ยอยากปุ๊บมาสอนี่เนี่ยยูยูลี่เวจ่าม้ายสอทีนี้ก็เราเนเน่ดีไซน์ได้ไตเมนပြီးတော့ဘယ်လိုပြောမလဲပုံစံလေးတည်းနဲ့ဆန်းအောင်အဲဆိုပြီးပုံစံလေးရဆက်လို့ဒီထားလေးတိုက်မင်ပြီးတော့တော့လုပ်ဖြစ်ပါတယ်ကျမကဘုရားပါမထားတဲ့စကားလေးရှိတော့ပဲစကားလေးများချက်မလဲဘယ်သူမျိုးရေခုံအောင်လဲဟုတ်ကဲ့ဟာအာနေရဒီနှစ်ပါတာကနေရအလက်တယ်ဆိုတဲ့ရုပ်ရှင်ကကြီးပေါ့နော်ဆိုတော့ကိုမြင့်မြတ်ရဲ့အာမမင်းမြင့်ဖို့ရဲ့နေရကိုကျော်ထက်ရဲ့ပေါ့နော်ဆိုတော့၄ယောက်ပါထားတဲ့ကားလေးဆိုတော့အာနေတို့ကတော့ဟာတာကားဖြစ်တဲ့အတွက်ကြောင့်ပေါ့ကဲမီတော့မျောလင်းတော့မရဘူးပေါ့နော်ဆိုတော့ဒါမဲ့လို့ကားလေးရတယ်ပရိသတ်တွေလည်းကြိုက်ကြတယ်သဘောလည်းကြားကြတယ်ဆိုတော့အာဒီနှစ်ကလည်းဒီကားလေးလက်စရင်းဝင်တယ်ဆိုတော့ဒါကိုပါတဲ့ရုပ်ရှင်ကအနေနဲ့နေရတက်ဖြစ်တာပေါ့နော်ဟုတ်ကဲ့ပါဒါလူပညာမောင်မားတွေရောသူတွေကိုရမယ်လို့ကြားမိတယ်လေဟုတ်အာကြားတာကတော့နေတော့ဒါကိုပိုက်တကုံရမယ်လို့ကြားရပေါ့နော်ပြီးသွားတဲ့အခါကျတော့မမ်မီမီမို့ပေါ့နော်ဆိုတော့မမ်မီမီမို့အတွက်အရန်ရင်ခုံနေဘာဖြစ်လို့ဆိုတော့ဒါနေတို့ရဲ့ forever ကအာစီနီယာအမပေါ့နော်ဆိုတော့စီနီယာစီနီယာအမကြီးဒီမကအော်အကယ်မီရပါကြီးဆိုတော့ဒါနေတို့ forever ကတက်တယ်ဒါဝမ်းသာစရာပဲပေါ့နော်ဆိုတော့နေတို့ဒါ forever ကတရုပ်ဆောင်နေတွေ့လဲခွန်အားလည်းဖြစ်တယ်ဆိုတော့ခုံလန်းခုံယူပါတဲ့ကိစ္စဆိုတော့အမကတော့အများကြီးရစေချင်ပါတယ်ဟုတ်ဟုတ်ကဲ့ပါဒီမှာကျွန်တော်ရခဲ့ကိုလိုမီခုံပြည့်လို့ပြီးတော့စိတ်ထားမျိုးရှိဟုတ်ဟုတ်မဟုတ်တော့ဝမ်းသာမှာပေါ့နော်ဆိုနေတို့ဒါရုံကလည်းကိုလိုဝိုင်းမျိုးမျိုးကြမှာပဲဒီနော်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဒါခုံဘယ်လိုပဲအရင်တည်းကလည်းလေးစားကြရတယ်အမအခုလိုမျိုးကဲမိတာရသွားခဲ့တယ်နေတို့ပို့ပြီးတော့လေးစားကြအတူယူရမှာပေါ့နော်ဟုတ်ကဲ့ပါဟိုမှာလည်းဆက်လက်ရွေးတွေရိုက်ရတယ်ဟုတ်ကဲ့ရှင်ဆက်လက်ရွေးတွေရောကံဒီဟုတ်ဇလန်ဒရရတော့ဒါအရင်က Star Wars ဆိုပြီးတော့ပေးရပေါ့เนาะဆိုတော့ခုကတော့ဒီပွဲလေးရတိတ်မလုတ်ဖြစ်ဘူးပေါ့เนาะဆိုတော့အဲ့တော့ဇလန်ဒရကိုလည်းအကယ်မီတွေပေးစီတင်တာပေါ့เนาะဆိုတော့ဇလန်ဒရရလည်းခုနောက်ပိုင်းအရန်ကောင်းလာရဲ့ပြီးတော့အများကြီးပဲပေါ့ဆိုတော့အဲ့လိုမျိုးစုတွေပေးเนาะကောင်းတာပေါ့เนาะဆိုတော့ကိုယ်ကြီးလည်းဟိုစူးစမ်းပို့ပြီးတော့ခေါင်းအားဖြစ်တာပေါ့เนาะဟုတ်ကဲ့ပါဒါနောက်ဆက်လေးပါခုကတည်းကကိုယ့်ရဲ့ဇလန်ဒရဘာလေးတော့မရှင်းလို့ပြရနေပိတ်တဟုတ်ကဲ့ဟာနေရကူရိုက်ထားတာနေရတယောက်တော့တဘောကရိုက်ထားတာကနေရကန်ဒပလက်စ်မှာတော့လာပြီးသွားပြီပေါ့เนาะဆိုတော့ဒါမဲ့ MRT 4ဘက်မှာပြန်ပြဖို့လည်းရှိပါတယ်အဲ့တော့အဲကားလေးလည်းတော့ပြဖို့ရှိရပြီးတော့နောက်ကားလေးလည်းရှိရတဲ့ကြောင့်ပဲပြည့်တက်တရားလုံးပဲအားပေးကြပါဦးလို့နေရတောင်းဆိုချင်ပါတယ်ဟာ